ပါဘီဒီမဝေးစနီးဖြစ်သူနဲ့လူမမဲအရွယ်ကလေးနှစ်ယောက်ရှိနေတဲ့အိမ်လေးကိုတောင်ကျချောင်းရီကတိုက်စားသွားတဲ့နောက်အမျိုးသားဖြစ်သူရဲ့သူ့ဇနီးကိုအော်ခေါ်နေတဲ့မြင်ကွင်းမှာအိမ်အလုံးလိုက်ရေးစည်းတဲ့မျောပါနေတဲ့မြင်ကွင်းနေအသက်ပြေးလွတ်မြောက်ဖို့အတွက်ရေပြင်တွေကတစ်ကိုင်းတွေကိုဖတ်တွင်ရင်ကုညီသူတွေကိုစမြော်နေတဲ့လူတွေနဲ့တောင်ကျချောင်းရီကြောင့်ပင်လယ်ပြင်ကြီးလိုဖြစ်သွားတဲ့လေကွင်းနေဒီလိုအခြေအနေတွေကတော့မြန်မာနိုင်ငံအလဲပိုင်းဒေသမှာမကြုံဆိုဘူးကြုံခဲ့ရတဲ့ရေကြီးနှမြုံမှုရဲ့သက်သေတွေဖြစ်ပါတယ်။တောင်တရုတ်ပင်လယ်မှာဖြစ်ပေါ်ခဲ့တဲ့တိုင်ဖုန်းမွန်တိုင်းယာကီရဲ့အကျဉ်းအကျဉ်းလီဖီအားနဲ့ရဝင်းကမြန်မာနိုင်ငံကိုရိုက်ခတ်မှုကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့မြင်ကွင်းတွေလည်းဖြစ်ပါတယ်။စက်တင်ဘာလဒုတိယပတ်ထဲမှာတိုက်ခတ်ခဲ့တဲ့အဲ့ဒီမုန်တိုင်းအပြားခတ်မှုကြောင့်တနိုင်ငံလုံးနှိပါးမှာမိုးဆက်တိုက်ရွာခဲ့တာတချို့ဒေသတွေမှာဆိုအခုချိန်ထိပါအဲ့ဒီလိုမိုးတန်ထမှုကြောင့်လျှက်တစ်ပြက်ရေကြီးတာတွေဖြစ်ပွားခဲ့ပြီးနိုင်ငံရဲ့အလဲပိုင်းဒေသတွေဖြစ်တဲ့နေပြည်တော်မန္တလေးပဲခူးအပါအဝင်ရှမ်းပြည်နယ်ကရင်နီပြည်နယ်တွေမှာပါထိခိုက်ဆုံးရှုံးမှုတွေနဲ့အတူလူပေါင်းရာချီသေဆုံးခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်လှရပြက်ရေကြီးတဲ့တန်းကြောင့်နေအတွင်တရက်နဲ့တညတာပိတ်မိခဲ့ပြီးရေပေကလွတ်မြောက်ခဲ့သူဘကိုးတိုင်းတောင်ငူခရိုင်အင်းဝိုင်းဒေသနီအသက်19နှစ်အရွယ်အမျိုးသမီးတူကသူ့ကြုံတွေ့ခဲ့ရတာကိုအခုလိုပြောပါတယ်။ဒီညတော့ထိုင်ရောက်တက်နေရပြီးတနားကြီးကျော်တော့မှအဲ့လောက်မှဆိုရင်ဒီကိစ္စကြီးလီလာမှုတပြားဆောက်နေရင်လူတွေလည်းမလာရတော့ဘူးဘာမှလည်းမမြင်အောင်ပြောရေးရတဲ့တအားပြင်းနေဆိုတော့ကျေးဇူးလေးလာမင်းလာမင်းဒီတော့တီတီကြီးစထားကြတာမနေ့ရောက်တော့တေလီမလေးမလာဘူးစေနာကြီးကျောင်းလာမလီယာရောက်လာဟိုကလေးလေးလာတော့လေအစ်မကြီးဝဲဒီမမတခြားလုံးမကြီးအရှေ့တားပြင်းတဲ့အတွက်ကျတော့အက်ပက်ကိုလာလို့မရဘူးအဲ့လိုမျိုးအင်းနောက်ဖေးကအေဂျူအရာတွေမှာဆိုရင်ဟိုကိုကအချက်တွေရတယ်အတားအချက်တွေရတယ်တို့ရှာရတယ်ဟိုအချက်ပြီးနေဟိုတခြားသူတွေကလည်းသူလာကေခိုင်းကြည့်တဲ့တွေ့ကြောင်းအချက်ပြေးကြရတယ်သူတို့လည်းတနာကြပါဘူးအရှတိုင်တွင်ဖြစ်ပေါ်ခဲ့တဲ့စူပါတိုင်ဖုန်းမုန်တိုင်းယာကီဟာဖိလစ်ပိုင်တရုတ်ဗီယက်နမ်နိုင်ငံတို့ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးထိုင်းနဲ့မြန်မာနိုင်ငံမှာတော့မုန်တိုင်းအကျဉ်းချက်ကြောင့်ရေကြီးရေလျှံမှုနဲ့မြေပြိုမှုတွေဖြစ်ပေါ်ခဲ့တာပါဖြစ်စဉ်အများစုဟာတောင်ကျချောင်းရီကြောင့်ရုတ်တရက်ရေမြင့်တက်လာပြီးအရင်နှစ်တွေနဲ့မတူတဲ့ပျက်စီးဆုံးရှုံးမှုတွေကိုပါရင်ဆိုင်ခဲ့ကြရတာဖြစ်ပါတယ်ကရင်နီပြည်ဒီမော့ဆိုအနောက်ဘက်ခြမ်းမှာလည်းမိုးရွာသွန်းမှုနဲ့အတူတောက်ကြချောင်းရီရုတ်တရက်ဆင်းလာတာကြောင့်ချောင်းကိုဖြတ်ပြီးလစ်ချင်ရင်လုံနေတဲ့ကရင်နီမျိုးသားများကာကွယ်ရေးတပ် KNDF စစ်တပ်နဲ့သာ18ရောက်သေဆုံးခဲ့ရပါတယ်။ပင်လယ်ရေမြစ်နယ်ပြင်အထက်ပေပေါင်း၄000ကျော်မြင့်တဲ့ရှမ်းပြည်တောင်ပိုင်းကလောမြို့မှာလည်းတောက်ကြရီအလုံးရင်ဝင်ရောက်လာတာကြောင့်လူပေါင်း100ကျော်သေဆုံးပြီး200ကျော်ပျောက်ဆုံးနေတယ်လို့ BBC သတင်းတပုံမှဖော်ပြထားပါတယ်။ကြအပြင်မန္တလေးတိုင်းရမဲသိမ်းမြို့နယ်ကနေအိမ်390ကျော်ရှိတယ်။တပြည်ပြင်ကျွေးရမှာလည်းချောင်းရီဆယ်ပေခန့်မြင့်တက်လာတာကြောင့်ရွာရဲ့3-4ပုံလောက်ပျက်စီးခဲ့ပြီးလူသေဆုံးမှုတွေလည်းရှိခဲ့တယ်လို့ကဲ့စဲ့ရေးလုံနေသူတွေစီကသိရပါတယ်။နေအိမ်စီစိုက်တန်းတွေနဲ့တည်ထားတဲ့ဒီရွာလေးမှာချောင်းရီမြင့်တက်မှုကြောင့်ရေစီးနဲ့အတူနေအိမ်ရောစိုက်ကန်းမှာဆုံးရှုံးခဲ့ရတယ်။ဒေသခံအသက်62နှစ်အရွယ်ဦးမိုးဆွေကအဲကိုရနေညာလောက်ကနေကသူကတေးတညာလုံးရွာနေတာသူကတော့ပုံမှန်ပေါ့ဗျာအဲဒီတုန်းကတော့ပုံမှန်ကျနေကြကြီးတိုင်ချောင်းကြီးကကျနေတာပေါ့ဗျာအဲနောက်ဒီခြေနေတော့ကြတော့ဒီကနေ့ညကြတော့ပြောမနိုင်မနေဖြစ်တော့လေဘလုံးမောက်ကိုမတက်နိုင်တော့ဘူးအပေါ်ကဟိုပေါ့တောင်နေရလဲပြင်းကျတာသူတော့အပေါ်လုံးတစ်ပင်လေးပါလေးပါလာပြီးတော့အိမ်လေးပါလေးရောအပေါ်လုံးကြိုက်ချသွားတာပေါ့ဗျာအဲ့လိုဖြစ်ကုန်တယ်မကြည့်ရလို့မတင်တဲ့ကကြတော့ကိုယ့်ကိုယ်ပဲလူပဲဆိုင်ထဲမှာရှိတာလေးတွေအဒီစီဒီဒီတင်းရင်ဆဲရင်မော်ရချက်နှစ်တင်လိုက်တင်လိုက်နောက်ပိုင်းရတော့အဲနိုင်တော့ဦးဖြစ်တော့ဗောဗျာနိုင်တဲ့ခါကျတော့အဲလူဖြစ်သွားလို့ဦးဖြစ်တဲ့ခါကျတော့အချက်ကနေပြီးတော့တခါလေးကိုခြေလုံးနဲ့ကြိုက်ပြီးတော့အိမ်လေးပါဆိုင်လေးပါအကုန်လုံးကျွတ်ပါပြီးတော့အဲကိုယ်အသက်ကိုပဲအလုပ်ဆုံးရတော့ဗောဗျာနောက်ပိုင်းရတော့လည်းအဲဒီတိတ်ပါတော့နောက်တိတ်ပါတော့လည်းနောက်ပိုင်းရတော့ည7နာရီ7နာရီလောက်ကြည့်တော့ဒီကြဆိုင်ညလုံးကျနောက်ပိုင်းရတော့မတက်နိုင်တော့ဘူးဗောဗျာအကုန်လုံးကိုပါသွားတော့တာဗောဗျာဘာလို့တချို့လဲအဲ့ဒီကလွတ်တက်လူတွေရှိတယ်ပြာကျွန်တော်တို့မိသားစုတွေကတော့အကုန်လုံးကတော့အတူတူချစ်ချစ်တော့တက်ပြီးတော့တက်ပြီးကစီးပွားရေးကဏ္ဍကတော့တစ်ခုမှမရှိတော့ပါဘူးလို့မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ရေကြီးရေလျှံမှုတွေတဲ့2015ဇူလိုင်လမှာဖြစ်ခဲ့တဲ့ရေပေကအပြင်းထန်ဆုံးဖြစ်ပြီးဒီတစ်ချိန်ကတော့အဲ့ဒီထက်ပိုဆိုးတယ်လို့ကြွမ်းကျင်သူတွေကသုံးသပ်ကြပါတယ်
นัดท่องสังอาเยเบรงาปีเนเน่ใจดีตาจีอาลงนิบาที่ไกลเกบีลูบ่าวเตียนสังอาอุติสงเกกาจุดตั้งงานเดินจอเนียสงขวาเกียร์เลยลูมีมูสิตามาพบยาชาบาร์เองอากูจะเจมารอมีมาในงานเยี่ยมอยู่ในตรงเจลิกุมาเยเบตินดูนัดเองตรงนั้นจอสีเดลูเสกังสีดินทบยังยี่พวยกาทบยังชาบีเมล่าสีเชิงดีแต่ช่วงเดียร์มาสูมาเกี่ยวนั่งดีเรื่องลาวนี่เราสินีราจามีเบี้ยสีนี่เนี่ยกว่าหาในเนี่ยลูพิอสงรีเลยสีนิบาร์เอง มาตรงยาดีพี่เจ้าหน้าเนี่ยเอาตัวลามาเนี่ยจุ๊บเป็นเลขาอยู่ในนี้เลยที่ตารีมาเยจีเยี่ยมมือฮะพี่อยู่พี่เซนลูพี่นี่เป็นแม่ที่ตากันอยู่ในเนี่ยเป็นเนี่ยกูจุดเด่นช่างช้าในจับบาร์เองตาเป็นแม่เอากูพี่ป้าเกเรพี่ท่านเนี่ยยาดีอยู่ที่นี่จ้าพี่ป้าลาเรนเลือดเบียยี่จีมูอันเนี่ยกูรอมูลีวัดตาสังจีลีลาดูเรียพี่พี่ดูเรื่องอะไรไม่เข้ามาในจับบาร์บู อากูพิเคเรเลือดเบียยี่จียี่ชั่วโมงเนี่ยปัตตาบีแต่ภาวะป่วยจริงยี่แต่จ้าลูกชายดูอุโมงค์อุกาโรอากูโลตงตาปาร์เองอากูพิเดียพิจารณาก็อูพี่มีชีวิตดีจียังกลัวว่ามีนักกับพิจารณาลาเรพิจารณาเนี่ยดีเอสทริงเหรอตาดูเรื่องส่วนใหญ่ยาดีอุดีพิลามเอสูบีโรเล่มูลีตาปัญญาเชนีอาชาปัญญาเชนีก็อาทิตย์เดียวเกเรพิลอากูพิลาเกพิบีข้าวในงานอูข้าพิจารณาอะไรในไรเด็กข้ามาตู้พิจารณาเนี่ยสมอง อะไรที่ลุงยังบอกนะทั้งหมดมีอยู่วันลุงยังในชีเดไอ้ลูกที่เอ้ามีว่าโอ้มีเรื่องเรื่องเมียนตะคุมาที่ยงรังนี่พี่บินเนี่ยไรเด็กเชยมาอีกอะไรที่มันเงี้ยมันนายมันเนี่ยพี่กงเนี่ยมีอยู่ที่ท่าเดียวที่ส่วนมีอยู่ที่ในรถชาที่รถชาที่ยี่ลุงยี่ที่อะไรแบบยี่จีเนียจนรู้แกแกกูมีนังกันนะมาหูเป็นเนี่ยเช่ามันเนาะยี่พี่ลิพี่ทำมาชีเดนี่อะไรกันดี ที่แข่งร้ายใจเลยแล้วเรามารอมีมาในงานเยอะเช่นกันนี่อาเปเจ้เสบีตามายังช่วยมิวเนเรกาอินลีบีมันนี่ได้มีตามมิวเนกาเจียวลีอาแข่งปกติจังงูเสตามมิจอร์เชากาเจียวบางตงเซจอซาเรนี่อาริมาเยจินิมยมุพิบปอนีราบ้า นี่ยันน่ะสุดลูที่พี่ไอ้เนี่ยพี่บอกเลยที่ลูกยืนนิ่มอยู่เรียกแกจะยืดมาหรือจะปูบีแค่ตัวสิเดลูสู้จับบาร์เองชีเรียนอันเนี่ยมีอยู่อันเนี่ยกูยืนยันเลยพี่ลูยังไม่ลงเล่าจ้าจะจริงแกจะยืดมาไม่ใช่ด่าพี่สิไม่ลงเล่าจ้าสาเรื่องชนิดรู้แกจะกูยืนลูกสาวนี่ดูเรียนสายนี่ใจอะไรบ้า แล้วสิตามมาคุณยิ่งแกจะยิ่งลูกสาวนี่ดูดูกาไอ้ที่ว่าแกเรียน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 เร
ုံကြီးဖြစ်တာပေါ့။ဟောနောက်ပြီးတော့နောက်တစ်ချက်ကရုပ်ပိုင်းနေမှာဒီလောက်ကြီးမိုင်းအရင်ကြီးမိုင်းလုံးနဲ့တည်းဒီလိုကြီးကကြီးမိုင်းဖြစ်တဲ့ခါကျတော့ဟောဘာတနာရှိတော့သူတော့အမှန်တော့လေရေရေမောက်ကတည်းအတွေ့အကြုံတော့တကယ်ဆိုလေဒီနေ့အောင်လေနေ့အောင်ဖော်တော့မှာမျိုးကြီးကျွတ်နေတာလေ။တန်လို့လည်းတန်လို့ရတန်လို့လုံးဝမနေတာမှာတန်မလေးလုံးလေးလုံးနဲ့ပြင်ရတော့ဟောဘယ်လိုလဲအချင်းပြီးတော့ဟိုသိကင်းမတွေ့ဘူးနော်အားကြောင့်မတည်တဲ့နေကြရတော့ကြည့်ရည်ကြီးနှိမ့်မှုသဘာဝဘေးကိုနိုင်ငံတွင်နှစ်စဉ်လိုလိုကြုံတွေ့နေရပေမယ့်နိုင်ငံတော်အစ်စ်ကြိုတင်ပြင်ဆင်မှုနဲ့ဖြစ်လာနိုင်တဲ့သဘာဝဘေးအန္တရာယ်တွေကိုအသိပညာပေးမှုအပိုင်းမှာတော့အားနည်းနေတယ်လို့ကျွမ်းကျင်သူတွေကထောက်ပြကြပါတယ်။သဘာဝဘေးရင်ဆိုင်ရသူတွေကိုကူညီပေးရတဲ့စစ်ကောင်စီရဲ့လူမှုဝန်ထမ်းနဲ့ကူညီကယ်ဆယ်ရေးဝန်ကြီးဌာနအတွက်အသုံးပြုငွေကိုပြီးခဲ့တဲ့နှစ်မှာတိုင်းနိုင်ငံလုံးဘတ်ဂျက်ရဲ့ 3.5% ရာခိုင်နှုန်းထရှိရာကအခုနှစ်မှာတော့ 3.41% ရာခိုင်နှုန်းသာလျှော့ချအသုံးပြုထားပါတယ်။တပတ်မှာတော့စစ်ကောင်စီကသူတို့အာဏာတည်မြဲရွေးတဲ့အသုံးပြုနေတဲ့စစ်အသုံးစရိတ်ကိုတိုင်းနိုင်ငံလုံးဘတ်ဂျက်ရဲ့ 28.23% ရာခိုင်နှုန်းထရှိရာကြောင့်အဆများစွာကွာခြားနေတာပါ။ဒီလိုကယ်ဆယ်ရေးအသုံးစရိတ်တွေလျှော့ချတာပဲမယ်စစ်ကောင်စီကတော့ရေပေးတဲ့ပြည်သူတွေအတွက်ကယ်ဆယ်ရေးစခန်း180ကျော်ဖွင့်လှစ်ထားတယ်လို့သူတို့မီဒီယာတွေကနေပြောဆိုထားပါတယ်လက်တွေ့မှာတော့တဘာဝဘေးနဲ့ပတ်သက်ပြီးအစိုးရအဆက်ဆက်ကလက်တွေ့ကူညီကယ်ဆယ်မှုအပိုင်းမှာအားနည်းချက်တွေရှိနေတယ်လို့ဥမ္မာမဦးကဆိုပါတယ်တဘာဝဘေးအနေနဲ့ကျူးလင်ကဝေးဆိုစကလုံးနဲ့ဆိုင်ရက်ပုံမှာပဲရှိလို့မရဘူးလက်တွေ့မှာတကယ်ကိုလုံကြရမှာပြင်ဆင်ထားရမှာပြင်ဆင်ထားမှသာလေ
ที่ไกลนั่นยี่โยบ้าไหมโอ้ช่างเลยลูกพี่หลานช่างเลยตัวดีมองในลาเลยไม่พี่เอาจนว่าอะไรเจ้าเนาะไปโยกขาทายอยู่ในลูกยานนั่นเนี่ยในทางมาหกดูอย่างนับหกดูเรื่อยจงลายไปลูกโยบ้าแต่ตอนลูกเลยไปลูกที่ไกลแต่ตอนมูพี่เอาลูกเลยไปลูกจุดเด่นการเว็บมุกยังเส้นลูกเลยอะไรที่ยาก็จะเป็นมาพี่หลานเลยไปพี่จริงๆก็ดีนักคู่กันสิไอ้ดีนักคู่กันเลยคนนั้นตัวเบี้ยเนี่ยกูจุดเด่นการเว็บสุดมาไอ้เท่ามาไอ้เช่นดีว่ามามูเดียบีโร่
ပြည်သူတွေဘဝကိုရောက်ရှိခဲ့ရတာပါ အရင်ကလှပခဲ့တဲ့မြို့တွေဟာလည်းရေပြန့်ကျသွားပြီးနောက်ရှုံ့နှုံတွေကြောင့်မြို့ပြတ်တစ်ဖွဲ့ဖြစ်ကျန်ခဲ့ရပါပြီ။ဒီမြို့တွေရဲ့အသက်ရှင်ကျန်ရည်သူတွေအတွက်တော့ပြန်လည်ထူထောင်ရေးအတွက်မတွေးနိုင်သေးပဲနေ့စဉ်ရှင်သန်ရေးအတွက်အခြေခံစားစရာနဲ့အိတ်စရာလုံခြုံတဲ့နေရာလေးတွေကိုသာကြောင့်တနေကြရတာဖြစ်ပါတယ်။